မင်္ဂလာပါရှင်။တင်ဂီတာရဲ့အားကစားစီစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်။ Professional ဘောလုံးသမားတယောက်ဖြစ်ဖို့ဆိုတာလူငယ်တိုင်းရဲ့အိမ်မက်တစ်ခုပဲဖြစ်ပါတယ်။တချို့သူတွေဆိုရင်ဘောလုံးကစားခွင့်ရဖို့အတွက်အလကားကစားပေးတာမျိုးတွေလည်းရှိပါတယ်။ဒါပေမဲ့တချို့ကစားသမားတွေကတော့ဘောလုံးအားကစားကိုချစ်လို့ကစားပေးတာမျိုးမဟုတ်ပဲပတ်စံအတွက်တတ်ပဲကစားပေးတာမျိုးတွေရှိပါတယ်။ဒါကြောင့်ဒီကနေ့မှာတော့ပတ်စံနောက်လိုက်သွားကြတဲ့ကစားသမားတွေအကြောင်းကိုတင်ဆက်ပေးသွားပါမယ်။ဘယ်တယောက်ကပတ်စံအမတ်ဆုံးကစားသမားတယောက်ဖြစ်တယ်လဲဆိုတာအခုဗီဒီယိုလေးရဲ့အောက်မှာပြောသွားပေးကြပါဦး။ အော်စကာအသက်20ဝန်းကျင်လောက်တုန်းကအော်စကာအနေနဲ့ချယ်ဆီတင်းနဲ့ဘရာဇီးတင်းမှာခြေစွမ်းကောင်းတွေကိုပြသနေခဲ့ပါတယ်။ဒါပေမဲ့လည်းအော်စကာကသူ့ဘဝကိုအလှည့်ပြောင်းတစ်ခုဖြစ်စေခဲ့တဲ့ဆုံးဖြတ်ချက်တစ်ခုကိုချခဲ့ပါတယ်။အဲ့ဒါကတော့ငွေနောက်လိုက်သွားပြီးတော့တရုတ်ကလပ်တင်းကိုပြောင်းရွှေ့သွားခဲ့တာပဲဖြစ်ပါတယ်။သူပြောင်းရွှေ့သွားချိန်ကသူ့အသက်25နှစ်သားရှိသေးတာကြောင့်လူတော်များများကအယမ်းအံ့ဩသွားခဲ့ကြပါတယ်။ကမ္ဘာအကောင်းဆုံးကစားသမားတွေကတယောက်ဖြစ်လာနိုင်တဲ့အော်စကာကကမ္ဘာထိပ်တန်းလိတစ်ခုကနေနာမည်မရှိတဲ့တရုတ်လိကိုငွေအတွက်တစ်ခုတွေနဲ့ဘာလို့ပြောင်းရွှေ့ခြင်းရတယ်လဲဆိုတာစဉ်းစားလို့မရအောင်ဖြစ်ခဲ့ပါတယ်။အဲ့ဒါနဲ့ပတ်သက်ပြီးအော်စကာကလည်းအခုလိုပဲပြောသွားခဲ့ပါတယ်။ကျွန်တော်ကအရန်စီးရတဲ့ဘရာဇီးကမိသားစုလေးကနေလာခဲ့တာပါအခုဆိုငွေကြေးတွေဆိုတာကလည်းစ조사မှုရဲ့အသီးပွင့်တွေပဲဖြစ်ပါတယ်ဒါကြောင့်ကျွန်တော်စ조사ခဲ့လို့အခုလိုဝင်ငွေရလာတာပါဆိုပြီးတော့ပြောသွားခဲ့ပါတယ်သူပြောတာကိုကြည်ချင်းအပြင်အော်စကာကလောဘကြီးလို့မဟုတ်သူ့မိသားစုအတွက်ပြောင်းရွှေ့သွားခဲ့တာလို့ဆိုလို့ရပါတယ်နောက်ပြီးသူကဘောလုံးသမားတိုင်းလူတိုင်းလူကသူတို့မိသားစုတွေကိုကူညီဖို့အတွက်ပတ်စံများများရှာကြတာကြီးပါပဲလို့ပြောသွားခဲ့ပါတယ်Alisson ဆောင်းရဲ့အာဆင်နယ်မှာကစားခဲ့တဲ့ခြေစံကအရန်ကောင်းခဲ့တာကြောင့်ဘာစီလိုနာအသင်းကဆောင်းကိုခေါ်ယူဖို့တော့လုပ်ခဲ့ပါတယ်။ဘာစီလိုနာအသင်းကိုပြောင်းရွှေ့တာနဲ့ပတ်စံမတ်တာဘာဆိုင်လို့လဲလို့ပရိသတ်တို့မေးလာနိုင်ပါတယ်။တကယ်တော့ပရိသတ်တို့မသိသေးတဲ့အရာတစ်ခုရှိပါတယ်။အဲ့ဒါကဆောင်းကိုဘာစီလိုနာအသင်းဒါရိုက်တာတွေကသူ့အနေနဲ့ဘာစီလိုနာအသင်းမှာပွဲကစားခွင့်သိရမှာမဟုတ်ဘူးလို့ပြောခဲ့ပါတယ်။ကို့နာဂတ်ကောင်းမှုစ조사နေတဲ့ကစားသမားတိုင်းကတော့အဲ့လိုကမ်းလှမ်းမှုမျိုးကိုညှင်းဆိုကြမှာအသေးကြပါပဲ။ဒါပေမဲ့လည်းဆောင်းကတော့ကျွန်တော်ဒါရီဂီမဆိုင်ပါဘူးကျွန်တော်သိတာကကျွန်တော်မီလီယံနာဖြစ်တော့မှာဆိုတာပါပဲလို့ပြန်ဖြေသွားခဲ့ပါတယ်။ဆောင်းရဲ့နောက်ွယ်မှာလည်းသူ့မိသားစုကိုထောက်ပံ့ပေးခြင်းနဲ့ရွေချက်တွေရှိနေခဲ့ပါတယ်။ဘာစီလိုနာအသင်းအနေနဲ့ကျွန်တော်ကိုစာချုပ်ချုပ်ဖို့ကမ်းလှမ်းခဲ့တော့ကကျွန်တော်ဘယ်လောက်ရမလဲဆိုတာမြင်တာနဲ့ကျွန်တော်နှစ်ခါတောင်မစင်စားတော့ပဲစာချုပ်ချုပ်ခဲ့ပါတယ်။ကျွန်တော်ခေါင်းထဲရှိတာတခုကကျွန်တော်ကစားသမားဘဝပြီးသွားတာနဲ့ကျွန်တော်ကလေးတွေနဲ့ကျွန်တော်ဇနီးကတာယာတဲ့ဘဝကိုပိုင်ဆိုင်ဖို့ပဲဖြစ်ပါတယ်လို့ပြောဆိုသွားခဲ့ပါတယ်။ Asua Ecuador ကတော့ကမ္ဘာပေါ်မှာအယိုးသားအပွင့်လင်းဆုံးကစားသမားတယောက်လို့တောင်ဆိုလို့ရပါတယ်။သူကစပါတင်အတွက်ကစားပေးနေတော့ကလေသူ့အနေနဲ့ဘာလို့ professional ကစားသမားတယောက်ဖြစ်လာခဲ့တယ်လဲဆိုတာကိုပုံဝင်လင်းလင်းပဲဖွင့်ပြောခဲ့ပါတယ်။အင်္ဂလန်နိုင်ငံကကလပ်တင်ကိုပြောင်းရွှေ့ဖို့သွားရဲဆိုတာကလည်းကျွန်တော်ကပတ်စံရှာဖို့အတွက်ပါဆိုပြီးတော့ပြောခဲ့ပူပါတယ်။ဘောလုံးသမားတော်တော်များများကဘောလုံးကိုချစ်မြတ်နိုးလို့အသင်းကိုချစ်မြတ်နိုးလို့ဆိုပြီးတော့ပြောကြလိမ့်ရှိပါတယ်။ဒါပေမဲ့အက်ကွာဒိုကတော့ကျွန်တော်ငယ်တငယ်ချင်းတွေနဲ့အတူပြင်သစ်မှာဘောလုံးကစားတဲ့အခါကျရင်တော့ဘောလုံးကိုကျွန်တော်ချစ်ပါတယ်။ဒါပေမဲ့ကစားသမားဘဝက10နှစ်15နှစ်ပဲကြာတာလေ။ဒါကြောင့်ကျွန်တော်တို့ကတော့ပတ်စံပါပဲ။ကျွန်တော်ကဘောလုံးအားကစားကိုမုန်းနေလို့ပြောတာမဟုတ်ပါဘူး။ပြောချင်တာကကျွန်တော်အတွက်ဘောလုံးအားကစားကသွေးတဲ့အသားတွေကဝါသနာပါတဲ့အရာတခုတော့မဟုတ်ပါဘူးလို့ပုံမှန်လင်းလင်းပဲပြောသွားခဲ့ပါတယ်။ Hawkကစားသမား Hawk ကတော့အစိမ်းရောင်လူတန်းကြီးတယောက်မဟုတ်ပေမဲ့လည်းအစိမ်းရောင်စာရွက်နောက်ကိုအမြင်လိုက်နေတဲ့သူပဲဖြစ်ပါတယ်။ကျွန်တော်အနေနဲ့အမှန်တိုင်းပဲပြောပါတော့မယ်။ဇင်းနစ်အသင်းရဲ့ငွေကြေးကမ်းလှမ်းမှုကိုကျွန်တော်အနေနဲ့မလွန်ဆန်နိုင်ခဲ့လို့လက်ခံခဲ့ပါတယ်ဆိုပြီးတော့ပြောခဲ့ပူပါတယ်။ Hawk ရဲ့ခြေစွမ်းကအရန်ကောင်းတာကြောင့်ထိပ်သီးအသင်းကြီးတော်တော်များများကသူ့ကိုခေါ်ယူဖို့စ조사လာခဲ့ကြပါတယ်။ဒါပေမဲ့လည်း Hawk ကတော့ပတ်စံအများဆုံးပေးနိုင်တဲ့အသင်းကိုသာပြောင်းရွှေ့သွားခဲ့ပါတယ်။ဇင်းနစ်အသင်းကိုလည်းပတ်စံကြောင့်ပြောင်းရွှေ့သွားခဲ့တယ်လို့တရုတ်ကလပ်အသင်းကိုလည်းပတ်စံကြောင့်ပဲပြောင်းရွှေ့သွားခဲ့ပါတယ်။အာဒီဘာရောကိုအာဆင်နယ်ပရိသတ်တွေကအသင်းကနေထွက်ခွာမသွားခင်ကတည်းကတော်တော်လေးဒေါသထွက်နေခဲ့ကြပါတယ်။အဲ့ဒါကဘာလို့လဲဆိုရင်တော့အာဒီဘာရောအနေနဲ့လာစာတိုးပေးဖို့တောင်းဆိုမှုတွေပြင်အသင်းကနေထွက်ခွာခြင်းကြောင့်ကိုပြောဆိုနေခဲ့တာတွေကြောင့်ပဲဖြစ်ပါတယ်။ဒါကြောင့်အာဒီဘာရောကအာဆင်နယ်အသင်းကနေပြိုင်ဘက်မန်စီးတီးအသင်းကိုပေါင်25သန်းနဲ့2009မှာပြောင်းရွှေ့သွားခဲ့ပါတယ်။အဲ့ဒါနဲ့ပတ်သက်ပြီးအာဒီဘာရောကလည်းကျွန်တော်ဘောလုံးကစားတာကပတ်စံရှာဖို့အတွက်ပါကျွန်တော်ကအာဖရိကကလာတာကြောင့်ကျွန်တော်အာဖရိကအတိုင်းဝိုင်းကိုပြန်ပေးဆက်ဖို့လိုအပ်ပါတယ်ကျွန်တော်ကစားသမားပြီးဆုံးသွားတဲ့အထိပေးဆက်သွားမှာပါဆိုပြီးတော့ပြောဆိုသွားခဲ့ပါတယ်ဘာပဲဖြစ်ဖြစ်အာဒီဘာရောကတော့အာဆင်နယ်အသင်းပေါ်သစ္စာဖောက်ခဲ့မှုအတွက်အာဆင်နယ်ပရိသတ်တွေကတော့သူ့ကိုမုန်းတီးနေခဲ့ကြပါတယ်
Ashley Cole ကတော့ Premier League ရဲ့အကောင်းဆုံးနောက်တန်းကစားသမားတွေကတယောက်ဖြစ်ခဲ့ပါတယ်။သူက Arsenal တင်းရဲ့ Academy ထွက်ဖြစ်ပြီး Arsenal တင်းအတွက် FA ဖလား3ချိန်ရအောင်ပံ့ပိုးကူညီခဲ့ပါတယ်။ဒါပေမဲ့ Cole ဟာ Arsenal နဲ့စာချုပ်တက်တန်းတိုးချိန်ရောက်လာခဲ့တဲ့အခါမှာတက်တန်းတိုးဖို့ညှင်းဆိုခဲ့ပြီးတပတ်ကိုပေါင်9000ပေးတဲ့မြို့ခံပြိုင်ဘက် Chelsea တင်းကိုပြောင်းရွှေ့သွားခဲ့ပါတယ်။အဲ့ဒါနဲ့ပတ်သက်ပြီး Ashley Cole က Arsenal ကကျွန်တော်ကိုစာချုပ်တက်တန်းတိုးဖို့9000ခွဲပဲပေးမယ်ကြတော့ကျွန်တော်ကားမောင်းနေတာတော့လမ်းပြီးချော်သွားပြီးကားတိုက်တော့မလို့ဖြစ်သွားခဲ့ပါတယ်ကျွန်တော်အနေနဲ့ယုံနောက်မယုံနိုင်ပါဘူးအဲ့ဒါကြောင့် Arsenal ရဲ့စာချုပ်ကကျွန်တော်ကိုဒေါသထွက်စေခဲ့တဲ့အလကားပါဆိုပြီးတော့ပြောဆိုခဲ့ပါတယ် Ashley Cole ကလည်း Ardi Barrow လိုပဲ Arsenal ပရိသတ်တွေတော်အမြဲတမ်းတစ်စပေါက်တယောက်ဖြစ်နေခဲ့ပါတော့တယ်နေမာကတော့ဘာစီလိုနာတင်းကနေ PSG တင်းကိုစံချိန်တင်ပြောင်းရွှေ့ခြင်းယူရို222သန်းနဲ့ပြောင်းရွှေ့လာခဲ့တဲ့သူပဲဖြစ်ပါတယ်။နေမာက PSG တင်းကိုမပြောင်းရွှေ့ခင်ဘာစီလိုနာတင်းမှာတော့ကစူပလာပေါင်းများစွာကိုရယူပိုင်ဆိုင်နိုင်ခဲ့ပါတယ်။အဲ့ဒီထက်ကောင်းတာကသူ့ရဲ့ idol ကစားသမားမက်ဆီနဲ့ဘာစီလိုနာတင်းမှာအတူတူကစားခွင့်ရခဲ့တာပဲဖြစ်ပါတယ်။ဒါပေမဲ့လည်း PSG တင်းရဲ့ငွေကြေးအမြောက်များကန်လန့်မှုကြောင့်နေမာက PSG တင်းကိုဖခင်ရဲ့ဆန္ဒကိုလွန်ဆန်ပြီးတော့ပြောင်းရွှေ့သွားခဲ့ပါတယ်နေမာရဲ့ဖခင်ကနေမာကိုဘာစီလိုနာတင်းမှာပဲစက်ကစားဖို့ပြောခဲ့ပေမဲ့နေမာအနေနဲ့စကားနားမထောင်ခဲ့ပါဘူး PSG တင်းကန်လန်ခဲ့တဲ့တစ်နှစ်စာလစာယူရိုတန်း30ကနေနေမာအတွက်တော့ညင်းရက်စရာမရှိအောင်ဖြစ်ခဲ့ပါတယ် PSG တင်းကန်လန်ခဲ့တဲ့တစ်နှစ်လစာယူရိုတန်း30ကနေမာအတွက်တော့ညင်းရက်စရာမရှိအောင်ဖြစ်ခဲ့ရပါတယ်ဒါပေမဲ့လည်းနေမာကအခုလိုပြောင်းရွှေ့သွားတာကပတ်စံကြောင့်မဟုတ်ပဲမက်ဆီလောင်ရိပ်ကနေထွက်ခွာပြီးတော့ကိုပိုင်အောင်မြင်မှုမျိုးကိုထူထောင်ခြင်းလို့ဆိုပြီးတော့ပြောဆိုကြပါတယ်ပရိသတ်တို့ရောနေမာရဲ့ပြောင်းရွှေ့မှုကပတ်စံကြောင့်လားဒါမှမဟုတ်နေမာပြောသလိုပဲကိုသမိုင်းသစ်ရေးထိုးဖို့အတွက်လားဘယ်တစ်ခုဖြစ်နိုင်မလဲဆိုတာကိုလည်းအခုဗီဒီယိုလေးရဲ့အောက်မှာပြောပြပေးကြပါဦးClean sheet အာဒီဘာရောအနေနဲ့ Arsenal အသင်းကနေထွက်ခွာသွားတော့က Clean sheet ပြောခဲ့တဲ့စကားတစ်ခုရှိပါတယ်။အဲ့ဒါကတော့ဘောလုံးသမားအနေနဲ့ပတ်စံတစ်ခုပဲတွေးနေရင်အဲ့ဒီကစားသမားက Man City ကိုရောက်သွားတာများပါတယ်။ခင်ဗျားတို့အနေနဲ့စဉ်းစားရမှာကအသင်းကြီးအတွက်ကစားပေးပြီးနာမည်ကောင်းရအောင်လုပ်မလား။ဒါမှမဟုတ်တာမန်အသင်းမှာကစားပြီးလာကအများကြီးယူမလားဆိုပြီးအာဒီဘာရော Arsenal အသင်းကနေထွက်ခွာသွားတာကိုပြောခဲ့ပါတယ်။ဒါပေမဲ့လည်းနှစ်နှစ်ကြာမှာတော့ Clean sheet ကလည်း Arsenal အသင်းကနေ Man City အသင်းကိုပြောင်းရွှေ့သွားခဲ့ပါတယ်။အဲ့ဒါနဲ့ပတ်သက်ပြီးသူက Arsenal အသင်းကအမြဲတမ်းရှုံးနေတာကြောင့်တီးမခံနိုင်တော့ပဲအသင်းပြောင်းခဲ့တာဖြစ်တယ်လို့ပြောပါတယ်။ Nasri အာဆင်နယ်နီးပြအာဆင်ဝင်းကနာစရီကိုနာမည်ကြီးကစားသမားတယောက်ဖြစ်အောင်ပြုစုပြောင်းထောင်ခဲ့ပါတယ်။ဒါပေမဲ့လည်းနာစရီအနေနဲ့စာချုပ်တက်တန်းတိုးဖို့ညှင်းဆိုခဲ့ပြီးအာဆင်နယ်ပရိသတ်တွေကိုစော်ကားသွားတာကြောင့်အာဆင်နယ်ပရိသတ်တွေကအတော်လေးအခဲမကြီးဖြစ်ခဲ့ရပါတယ်။နာစရီကအာဆင်နယ်ပရိသတ်တွေကိုမန်စီးတီးပရိသတ်တွေလောက်စိတ်ပြင်းပြမှုမရှိဘူးလို့ပြောဆိုပြီးတော့လာကနှစ်ဆပို့ပေးတဲ့ Man City ကို2011ခုနှစ်မှာပြောင်းရွှေ့သွားခဲ့ပါတယ်။နာစရီကတော့ Man City အသင်းကိုပြောင်းရွှေ့သွားတာကပတ်စံကြောင့်မဟုတ်ပဲအောင်မြင်မှုအတွက်သာပြောင်းရွှေ့သွားခဲ့ရတယ်လို့ဆိုပါတယ်။ဘာပဲဖြစ်ဖြစ်နာစရီကတော့ Arsenal ပရိသတ်တွေအတွက်တစ်စပေါက်တစ်ယောက်ဖြစ်အမြဲသတ်မှတ်ခံထားရမှာတော့အသေးကြပါပဲ။ပရိသတ်တို့အနေနဲ့ရောအခုဗီဒီယိုမှာဘာလို့ Arsenal ကစားသမားတွေအများကြီးပါဝင်နေရတယ်လဲဆိုတာကိုပြောပြကြပါဦး။အခုပြပေးသွားတာတွေကတော့ငွေနောက်လိုက်ခဲ့ကြတဲ့ဘောလုံးသမားတွေအကြောင်းပဲဖြစ်ပါတယ်။ဘေတယောက်ကငွေမှန်ဆုံးကစားသမားဖြစ်လဲဆိုတာကိုလည်းအခုဗီဒီယိုလေးရဲ့အောက်မှာပြောသွားပေးကြပါဦး။ဒါကြောင့်ဘောလုံးအားကစားဆိုတာကအိမ်မက်တွေကိုအကောင့်ထဲပေါ်ဖို့နေရာတစ်ခုဖြစ်ပေမဲ့လည်းတချို့ကစားသမားတွေအတွက်တော့ဘောလုံးအားကစားအပြင်သူတို့မိသားစုအနာဂတ်တွေအတွက်ပါထည့်သွင်းစဉ်းစားလာတာတွေရှိပါတယ်။ဒါကြောင့်အခုကစားသမားတွေကတော့ဘာလို့ငွေနောက်လိုက်ခဲ့ရတယ်လဲဆိုတာကိုပွင့်ပွင့်လင်းလင်းပဲဝန်ခံသွားခဲ့ကြပါတယ်။အားလုံးကြည့်ရှုပေးကြတဲ့အတွက်လည်းကျေးဇူးအထူးပဲတင်ရှိပါရရှင်။